အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီဗီဒီယိုလေးကတော့ YouTube မှာကိုယ့်ရဲ့ဗီဒီယိုတွေကိုတင်တဲ့အခါမှာမြန်စေဖို့ပေါ့နော်အရန်မြန်စေဖို့ရယ်ပြီးတော့ကြတော့ကျွန်တော်ဗီဒီယိုတွေလူတွေရှာတွေ့စေတဲ့အဓိကအချက်ဖြစ်တဲ့ keyword တွေ tag တွေကိုကျွန်တော် research လုပ်တဲ့အပိုင်းလေးနှစ်ခုလုံးရှင်းပြသွားမှာဖြစ်ပါတယ် Okay ပထမဆုံးအနေနဲ့ကျွန်တော်တို့ကဟိုတနေ့ကလည်းကျွန်တော်ပြောလို့ပေါ့နော်ဥပမာကျွန်တော်ကဒီမှာမျက်လှည့်ဆိုတာကိုရှာလိုက်တာနဲ့ပထမဆုံးပေါ်လာတာတော့ဒီမှာဟိုတနေ့ကလည်းပြောဘူးတယ်ဒါကကျွန်တော်ထက်ပို့ပြီးတော့เนาะအမြဲတမ်းတင်နေတဲ့ fan ပိုများတဲ့ channel မို့လို့သူကနံပါတ်1ပေါ်လာတာပေါ့နော်ဒါပေမဲ့စိတ်သက်မကြပါနဲ့ကိုအခုမှလုပ်တယ်ဆိုပေမဲ့ကျွန်တော်နှိမ့်လိုက်တာနဲ့เนาะ suggested video ဆိုတဲ့နေရာလေးမှာလည်းပေါ်ဖို့ထပ်ကြိုးစားရပါသေးတယ်အဲ့ဒါလေးကတော့ကျွန်တော်ဒီညာဘက်အောက်လေးမှာပေါ့နော်ဒီမှာကြည့်เนาะเนาะဒီနေရာလေးမှာထပ်ပေါ်ဖို့ကြိုးစားရပါသေးတယ်เนาะโอเคသူကတရက်နဲ့တရက်မတူဘူးပေါ့နော်တရက်နဲ့တရက်မတူကျွန်တော်ဟိုတနေ့ကပြတော့ကျွန်တော်ရဲ့ဒီ What is this business idea that allows you to receive regular income passively with an initial one-time setup? ဒါကြော်ညာဝင်တာပေါ့ဒီကြော်ညာတွေကနေကျွန်တော်ပတ်စံရတာပေါ့နော်အားလုံးလည်းသိနေပါတယ် Okay ပြောချင်တာကတော့ဒီဗီဒီယိုရဲ့ညာဘက်ထောက်အောက်ပေါ့နော်ဒီညာဘက်ထောက်အောက်မှာကိုပေါ်ဖို့လိုတာပေါ့နော်ခက်တခုရရှိတယ်ကျွန်တော်ပထမနေ့ကပြတဲ့အခါမှာဒီနေရာမှာတန်းပေါ်လာပြီမဲ့ဒီနေ့ကျွန်တော်မပြပေးဘူးဆိုတာကျွန်တော်ဒီ2ရက်3ရက်လောက်ရှိပြီတိတ်မအားရနဲ့ဒီဗီဒီယို channel တွေတိတ်ပြီးတော့မတင်ဖြစ်ဘူးပေါ့နော်အဲ့တော့ဒုတိယဗီဒီယိုလေးဒါမှဒီအပေါ်မှာရှိတယ်ဒုတိယကျွန်တော်တတိယနေရာမှာပေါ်တယ်တွေ့လားနော် Okay အဲ့လောက်ဆိုမစိုးသေးဘူးဒါပေမဲ့ကျွန်တော်ဒီဗီဒီယိုလေးထပ်ဖွင့်ကြည့်အောင်မယ်ဒါကျွန်တော် channel မဟုတ်ဘူးဒါပေမဲ့သူ့ရဲ့ဗီဒီယိုရဲ့ညာဘက်ထောက်အောက်ကလေးမှာပေါ့နော်ဒီညာဘက်ထောက်အောက်ကလေးမှာကျွန်တော်တို့ပေါ်ဖို့လို့ဒါဒီမှာပေါ်ပြီတွေ့လားနော်ဒီမှာဆိုကျွန်တော်18နေရာမှာကျွန်တော်ရဲ့ဗီဒီယိုလေးပေါ်တာဖြစ်ပါတယ် Okay เนาะဒီမှာ18ဘာကြောင့်ကျွန်တော်ရဲ့ဗီဒီယိုလေးတွေကဒီမျက်လှည့်ဆိုတဲ့ keyword နဲ့ပေါ်နေရတာလဲဆိုတဲ့အချက်လေးတွေကိုကျွန်တော်အခုပြောပြပေးသွားမှာဖြစ်ပါတယ် Okay ပထမဆုံးအနေနဲ့တော့ကျွန်တော်တို့ကိုယ့်ရဲ့ channel ကိုအရင်သွားတဲ့အခါမှာဒီမှာအခုပြောချင်တာကတော့ကျွန်တော်ဗီဒီယိုတွေ upload လုပ်တဲ့အခါမှာပေါ့နော်ခေါင်းစဉ်တွေ description တွေ tag တွေပေါ့နော်ဒါတွေကိုကျွန်တော်တို့ကဘယ်လိုခေါ်မလဲထပ်ထည့်ကြမလို့ပဲနဲ့ပေါ့နော်ထပ်ထည့်ကြမလို့ပဲနဲ့ready made လုပ်ထားတာ auto တခါတည်းလုပ်ထားတာလေးကိုကျွန်တော်ပြသွားချင်ပါတယ်အရင်ဆုံးတော့ကျွန်တော် YouTube Studio အမြဲနှိပ်ပေးပါမှတ်ထားပေးပါเนาะ YouTube Studio ကိုလုပ်ထားပေးပါ Okay ပြီးလို့ရှိရင်ကျွန်တော်တို့ကထားပါတော့ဗီဒီယိုတစ်ခုစတင်တော့မယ်ဟေ့เนาะဒီမှာဟိုတနေ့ကလည်းပြောဘူးတယ်ဒါလေးကဗီဒီယိုတင်တာဒါ live တင်တာဒါ post တင်တာပေါ့เนาะ Okay အဲ့တော့ကျွန်တော်ကဒီဟာကိုနှိပ်လိုက်လဲတူတူပဲဒီမှာခုန3ခုပြန်ပြတယ်เนาะဗီဒီယိုတစ်ခုကိုနမူနာကျွန်တော်တင်ပြပေးမယ်အဲ့တင်လိုက်တဲ့အခါမှာကျွန်တော်ဘာကိုတွေ့ရမလဲဆိုတော့ချက်ချင်းပဲကျွန်တော်ကစာတွေထည့်စရာ tag တွေထည့်စရာမလိုပဲနဲ့เนาะ title တွေထည့်စရာမလိုပဲနဲ့ ready ပေါ်နေတာတွေ့လားဒါဆိုကျွန်တော်အမြဲပါစေခြင်းတဲ့ keyword ဒါတွေကတော့ကျွန်တော်ရဲ့ဒီ channel ထဲမှာကျွန်တော်ထည့်ထားခြင်းတဲ့စာတွေပေါ့နော်တခုရှိရတက်နေတို့ဘာလို့ကတော့ဗီဒီယိုတစ်ခုအတွက်တစ်ခါလောက်ရတာပေါ့နော်ဒီမှာ playlist လေးလည်းနောက်ကိုတစ်ခုတင်တစ်ခုလောက်ရတာပေါ့နော်ပြီးရင်ဒီ it is not made for cake ကတော့ဒါအမြဲတမ်း on ပေးတာအောင်ကျွန်တော်တစ်ခါလဲရွေးပေးလိုက်တာပြီးတော့ဒီ tag တွေတွေ့လားဒီ tag တွေဆိုရင်ဒါကျွန်တော်ကြိုထည့်ထားတဲ့အတွက်ဗီဒီယိုတစ်ခုတင်တိုင်းမှာဒီ tag တွေကိုကျွန်တော်ကထည့်ပြီးသားဖြစ်နေပါတယ်အဲ့လိုမှမဟုတ်ဘူးဆိုရင်ကျွန်တော်ရဲ့ပြဿနာဘာလဲဆိုတော့ဒီ keyword တစ်လုံးတိုင်းတစ်လုံးကိုဗီဒီယိုတင်တိုင်းထည့်နေရမယ်ဆိုလို့ရှိရင်အချိန်လုံးဝမလောက်ပါဘူးနောက်တစ်ခုကနည်းနည်းလေးမြန်နေတယ်ဆိုရင်တခြားဗီဒီယိုမှာထည့်ပြီးသား keyword ကိုဒီကနေ copy ကူးပြီးတော့နောက်ထပ်ဗီဒီယိုတစ်ခုတင်တဲ့အခါမှာတော့ဒီ keyword ကိုဒီညမှာလာပြီးတော့ control V နဲ့ထည့်လိုက်တော့ဒါကျွန်တော်တို့ရတာဆိုပေမဲ့ဒီလိုထည့်ကြမလို့အောင်ကိုယ့်ရဲ့ channel မှာရှိတဲ့ဗီဒီယိုတွေကိုဗီဒီယိုအမျိုးအစားတူတယ်ဆိုရင်ဒီ tag တွေပေါ့နော်ဒါ tag တွေပေါ့ဒီ tag တွေကိုအမြဲတမ်းကြိုထည့်ထားလို့ရပါတယ်အဲ့ဒါလေးကတော့ဘယ်လိုလုပ်ရလဲဆိုတာလေးကိုကျွန်တော်ပြပေးမှာဖြစ်ပါတယ် Okay နံပါတ်1ကတော့ကျွန်တော်ခုနပြောတယ်နော်ဒီ your channel YouTube Studio နှိပ်ပြီးတော့မှကျွန်တော်ဒီညာဘက်ဘယ်ဘက်တော့မှ setting လေးရှိပါတယ်အဲ့ setting လေးကိုနှိပ်လိုက်ရမှာဖြစ်ပါတယ်အဲ့ setting လေးကိုနှိပ်ပြီးရတယ်ကျွန်တော်ဒီမှာ upload default ဆိုတဲ့နေရာကိုနှိပ်ပြီးရမှာဖြစ်ပါတယ်အဲ့ဒီမှာတွေ့လားကျွန်တော်ကြိုထည့်ထားတဲ့ magic zone
စွန်ညိုဆိုတဲ့ဟာပါတယ်ပြီးတော့တခြား description တွေကျွန်တော်ကြိုထည့်ထားတယ်เนาะပြီးတော့ hashtag တွေလည်းကျွန်တော်ထည့်ထားတယ် visibility မှာလည်းကျွန်တော်ဒီမှာ publish ကိုပဲလုပ်ထားတယ်ပြီးတော့ဒီမှာ keyword တွေဒါကြိုထည့်ထားတွေ့လားเนาะဒါမျိုးတွေကျွန်တော်ကြိုထည့်ထားလို့ရတယ် advanced setting မှာတော့ဒါကျွန်တော်တို့ထုံးစံတိုင်းပဲဒီကောင်လေးတွေကတော့ကိုဘာမှမလုပ်လဲဒီတိုင်းထားလိုက်เนาะရတယ် monetization ရလဲဘာမှလုပ်ချင်မလို့အဓိကတော့ကျွန်တော်ဒီအချိန်အနည်းဆုံး7မိနစ်15မိနစ်တက်တာသေးတာတိုက်တယ်မှာထည့်ခြင်းတဲ့ keyword စာမရတော့ဘူး description တွေမရတော့ဘူး hashtag တွေမရတော့ဘူးပြီးရင်ဒီ tag တွေကိုထပ်ပြီးတော့ရိုက်စရာမလိုတော့ဘူးပေါ့เนาะဒီနေရာမှာကြိုထည့်ထားမယ်ဆို okay အဲ့တော့အဲ့ဒီထည့်ရမယ့် tag လေးတွေကိုကျော်စင်လက်ရေကျွန်တော်အဲ့ဒီ tag လေးတွေဘယ်လိုများစဉ်းစားပြီးထည့်ရမလဲဆိုရင်တော့ကျွန်တော်မှာအကြံပြုစရာ2ချက်ရှိပါတယ်အဲ့တစ်ချက်ကတော့ရှင်းပါတယ်ကျွန်တော်တို့ရဲ့ YouTube channel ပေါ့နော်ဒီ YouTube channel တွေကိုရောက်နေပြီဆိုရင်ကျွန်တော်တို့ကဒီနေရာကနေနော် YouTube ဆိုတာလေးကိုနှိပ်ပေးပါဒါအဲ့တော့မှဒါ YouTube ရဲ့ main web page ကိုရောက်သွားမှာဆိုကြပါစို့ကျွန်တော်ကတော့မျက်လှည့်မဟုတ်လို့ဒီနားမှာမျက်လှည့်ဆိုပြီးထည့်လိုက်တာပေါ့နော်မျက်လှည့်ဆိုပြီးထည့်လိုက်တာ ਨੇ နော်ဒီမှာနမူနာတွေထွက်လာတယ်တွေ့လားအဲ့ဒီ keyword တွေအဲ့ keyword တွေကိုကျွန်တော်ကဒီ description မှာရေးတဲ့အခါမှာလဲဒီလို keyword တွေပါအောင်ထည့်ပေးပါနော် description ဆိုတာဒီကျွန်တော်ဒီနေရာမှာရေးတဲ့ဒီနေရာကိုပြောတာနော်sorry ဒီနေရာလေးပေါ့နော်ဒီထဲမှာလဲအဲ့ဒီ keyword တွေပါအောင်ထည့်ပေးပါနော်အဲ့ဒီထဲမှာရှိသမျှဟာတွေကိုကျွန်တော်တို့က description မှာပါအောင်ထည့်နိုင်ပြီဆိုလို့ရှိရင်လူတွေကမျက်လှည့်လို့ရှာလိုက်တာ ਨੇ ကျွန်တော်တို့ရဲ့တင်ထားတဲ့ဗီဒီယိုတွေ့မှာဖြစ်ပါတယ်တကယ်လို့တချို့ကထားပါတော့အချုပ်နော်အချုပ်ဆိုတာကိုသူရှာတယ်ဆိုတာပေါ့ဒါဆိုရင်အချုပ်နီးအချုပ်ဆက်ပြင်နီးအချုပ်ဆက်အချုပ်တင်တန်းဆိုပြီးတော့ဒီ keyword ကလေးတွေကိုကျွန်တော် description မှာပါအောင်ထည့်ပါပြီးတော့အဲ့ဒီ keyword တွေကိုပဲ tag ထဲမှာလာထည့်ပါဆိုကြပါစို့ဒီညမှာကျွန်တော်နှစ်ခုအချုပ်နော်အချုပ်ဆိုပြီးကျွန်တော်နော်ဒီလိုလုပ်လိုက်ရင်လည်းဒီလို keyword တစ်ခုတိုးအောင်မှာဖြစ်ပါတယ်သူ့ရဲ့ကန့်တက်ချက်ကတော့အလုံးရေ900အထိပဲရပါတယ်စက်လုံးရေပေါ့နော်ဒီလိုမျိုး keyword တစ်လုံးလို့ခေါ်တာမဟုတ်သူက keyword တစ်လုံးထဲမှာကိုကစလုံးအလုံး20ထည့်ထားရင်ဒီနေရာမှာသူက20ရော့သွားမှာပေါ့နော် okay ဒီလိုနီးလန်းတစ်ခုနဲ့ကျွန်တော်တို့ခုနကျွန်တော်ပြောတဲ့ keyword ကိုရှာလို့ရမှာဖြစ်ပါတယ်နောက်ထပ်တစ်ခုကပို့ပြီးထူးဆန်းသွားတာကတော့ပိုကောင်းတယ်ပေါ့နော်ဒါပေမဲ့အဲ့ဒီ keyword ကိုတော့ channel အသစ်တွေမှာချက်ချင်းတွေ့ရမှာမဟုတ်ပါဘူးကျွန်တော်ဒီမှာ YouTube Studio နောက်တစ်ခေါက်ထပ်နှိပ်လိုက်ပါမယ်နော်အားလုံးမှတ်ထားပေးပါနောက်တစ်ခုကလေကျွန်တော်ဒီမှာစောင့်ရင်းနဲ့လေဗီဒီယိုလေးတွေ edit မလုပ်ပဲကျွန်တော်တင်နေတာဖြစ်တဲ့အတွက်တချို့အပိုင်းလေးတွေ loading ကြာနေတာလို့ဇွန်းရင်ဇွန်းအောင်မလုပ်ပေးနိုင်တာလေးတွေတော့ရှိတယ်ပေါ့နော်ကျွန်တော်အဲ့လိုလုပ်ဖို့လည်းအချိန်မပေးနိုင်လို့တော့ကြနေမတင်ဖြစ်ပဲဖြစ်မှာဆိုလို့ကျွန်တော်အစိမ်းတိုင်းပဲ recording လုပ်ပြီးတင်ပေးလိုက်တာပေါ့နော် okay အဲ့တော့ပြောချင်တာကကျွန်တော်တို့ရဲ့ဒီ keyword ဘယ်အားရလဲဆိုရင်ဒီမှာ analytics ရှိပါတယ်ဒီ analytics ကိုကျွန်တော်တို့လာမယ်ပြီးရတယ်ဟောဒီနားလေးမှာ reach ကိုလာပေးပါအဲ့ဒီ reach ကိုလာလိုက်လို့ရှိရင်ကျွန်တော်တို့ဒီဘက်ညာဘက်တောက်အောက်လေးမှာကျွန်တော်တို့ရဲ့ channel ကိုလူတွေဘယ်လိုနည်းနဲ့ရောက်လာလဲဆိုတော့ဒီ keyword တွေကိုသူပြပေးပါတယ်เนาะအဲ့ဒီ keyword တွေကိုမှကျွန်တော်ကထပ်ပြီးစုံလင်းတွေ့ကျင်နေဆိုရင်စီမောကိုနှိပ်လိုက်တာ ਨੇ ဒီလူတွေရှာလေးရှိတဲ့ကျွန်တော်တို့ channel နဲ့ဆက်ဆက်ပြီးရှာလေးရှိတဲ့ keyword တွေအကုန်လုံးကိုကျွန်တော်ဒီနေရာမှာကျွန်တော်တွေ့ရမှာဖြစ်ပါတယ်เนาะအဲ့လိုတွေ့ပြီးဟေးဆိုလို့ရှိရင်အဲ့ဒီ keyword ကလေးတွေအကုန်လုံးကိုကျွန်တော်ဒီနေရာမှာကျွန်တော်က keyword အနေနဲ့လာထည့်ပြီး save လုပ်ထားမယ်ဆိုရင်နောက်တစ်ခေါက်ဗီဒီယိုတင်တဲ့အချိန်မှာ keyword တွေကိုတစ်လုံးချင်းထည့်နေစရာမလိုတော့ပါဘူးเนาะ okay အဲ့တော့ကျွန်တော်အခုဗီဒီယိုလေးထဲမှာတော့ default upload ဆိုတာဘာကြောင့်အသုံးပြုသင့်တာလဲပြီးတော့ keyword တွေ tag တွေကိုဘယ်လိုနေရာတွေမှာထည့်သင့်လဲပေါ့เนาะပြီးရင်ဒီ keyword တွေကိုဘယ်နေရာမှာ research လုပ်လို့ရလဲစတာလေးတွေကိုကျွန်တော် comment မှာဖြည့်ခဲ့ပေးပါအားလုံးပဲ YouTube ဗီဒီယိုလေးတွေကလူကြည့်များပြီးတော့ဝင်ငွေတွေရလာကြပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်နောက်ထပ်ဗီဒီယိုလေးတွေမှာတွေ့ကြပါမယ်ခင်ဗျာ